Okay, bago problem video chapter ka dot one fan drive bago manually kuda ko chat 20 ဖြစ်ပါတယ်เนาะ update လုပ်တဲ့နေရာမှာကျွန်တော်ဒီနေရာမှာ update လုပ်တဲ့နေရာမှာ internet ကဆွဲမှာတလုံးဆွဲမှာ update မဟုတ်ပါဘူးเนาะကိုယ်တိုင်ကိုကျ manually ထွတ်တင်တာကိုလည်း update လုပ်ခြင်းဖြစ်ပါတယ်เนาะပြဿနာလေးကဆိုတော့ကဒီခုကျွန်တော်ပြောပြချင်တာက one fan မြင်ရတဲ့ပြဿနာတွေပေါ့เนาะ one fan မြင်ရတဲ့ပြဿနာဆိုရင်မှာကိုကကလာတွေဘာမှကိုမတွေ့ဘူးဒီကောင်ရဲ့အဓိကပြဿနာကကျွန်တော်တို့ကအရင်တော့ဒီကောင်ကကျွန်တော်ပြမယ်ကိုတူဂျူပဲအရင်တော့ဘင်းရင်တဘာအဖြစ်နေခဲ့တဲ့ကောင်ပေါ့နော်โอเคအခုမှတော့နန်းကြဘင်းရင်ပြောပြမယ်အခုတည်းတော့1 to 5လောက်တော့ရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကိုတူဂျူရဲ့ကိုကျွန်တော်တို့ကကွမ်7 3 5 7နေလာပြီလာတဲ့နေရာမှာဒီမှာသူတို့အမှန်နဲ့ပြောရမယ်ဆိုတော့အမှန်နဲ့ဝင်ကြမယ်ဆိုရင်တော့ architecture နဲ့ကျွန်တော် structure ပြောင်းလာတာပဲ9 3 9 5 7က9 3ဆိုတာ jewelry ကျွန်တော်တို့ jewelry ကိုကျွန်တော်9 5ဆိုတာကွက်ကို sorry ကိုတို့ jewelry 9 7ကကွက်ကိုအဲ့ဒီထဲမှာကျွန်တော်တို့က single ကိုရင်းနဲ့ကျွန်တော်တို့ jewelry ကိုရင်းနဲ့ကျွန်တော်လုပ်သွားတာပေါ့နော်တကယ်ဟိုကျွန်တော်တို့အရင်တော့ဂျူရကူလို့ခေါ်မယ်တကယ်တဲ့ architecture အစစ်အမှန်ကကျွန်တော် single ကိုဟိုမှာပဲရှိသေးတယ်ဒုတိယညာလဲကျွန်တော်တို့အခုကိုယ်ဖိုင်ကိုကျွန်တော်ထားပါတော့ကျွန်တော် structural architecture တွေကိုအကုန်လုံးနောက်ပိုင်းမှာ similar no break တွေကိုလည်းထည့်ဆက်လောက်တယ်ထည့်ဆက်လာတယ်နော် software တွေ no break တွေတက်ပြီးတော့လုံးလာတယ် okay ဒါရထားပါတော့เนาะအချင်းချင်းပြအခုပြပြကျွန်တော်ဒီမှာ one five ပြဿနာကိုကျွန်တော်ပြပြချင်တာပါ okay one five ပြဿနာမှာကျွန်တော်တို့ကဘာလဲဆိုတော့ကဒီကောင်ကအရင်တော့ကိုတူဂျူရဲမှာ Windows 10တင်တယ်ကျွန်တော်တို့က Windows 10တင်ပြီးတော့ကျွန်တော်တို့ကကိုတူကျွန်တော် Windows 10တင်ပြီးတော့ Wi-Fi ကရလိုက်မရလိုက်ဖြစ်တယ်အဲ့ဒါအဓိကပြဿနာပါကျွန်တော်လည်း Windows 10ကိုကျွန်တော်တို့ကသုံးတဲ့လူကလည်း Windows 10တွေကို update သုံးချင်တယ်เนาะ Windows 10 update သုံးချင်တယ်တွတ်ညာလည်း Windows 10 update သုံးလိုက်ရင် Wi-Fi ပြတ်သွားတယ်ဆိုတော့ကကျွန်တော် Windows 10ကို update သုံးလို့မရဘူးเนาะ update software တွေသူရဲ့ Microsoft update ကိုယူလို့မရဘူး။ဟိုရှိတဲ့ Windows 10ကိုပဲတွန်းရမယ်။ Windows အဓိကရဲ့အရင်းမြစ်ပြဿနာအရင်းမြစ်အဖြစ်ကိုကျွန်တော်တည်းရဲ့ပြောလိုက်တော့မယ်။ Windows 10 update အခုခေတ်က update ဖွင့်တော့မှဒါလေးအဆင်ပြေပြီးတော့ယူရမှာဟို license digital license လည်းစီးလေးသူတွေပေါ်များလာတာလည်းဒီကြောင်းလေးအပြင်အများကြီးဖြစ်လာတော့ကျွန်တော် license အနေအများကြီးဟို update တွေဖွင့်ထားကြတဲ့ခေတ်ကထလာတယ်เนาะ okay ဒီမှာတချို့ set တွေမှာ Windows update ဖွင့်လို့မရဘူး။ဘာကြောင့်လဲဖွင့်လို့မရတာလဲဆိုတော့ကျွန်တော်တို့ကဟိုတချို့ driver တွေကျွန်တော် hardware တွေကငကူ Windows 10အဟောင်းနဲ့ပဲအဆင်ပြေတယ်ဆိုတော့180ကနေစာရွက်လို့ဘာနဲ့ဖိနမနေ1909နေဒါဖြစ်လာတယ်เนาะဒါမျိုးနေပဲအဆင်ပြေတယ်တချို့ set 1909အလေလက် medium ကျွန်တော် Windows update လောက်နဲ့အဆင်ပြေတဲ့ set တွေလည်းရှိတယ်ဒါတွေဆိုရင်ဥပမာအခုကွက်6လောက်ဆိုရင်အဆင်ပြေဦးမယ်913ကနဦး913တွေ1 of 5 gen နောက်ထီတော့အဆင်ပြေမယ်ဒါမျိုးရှိမယ် okay ဒါတော့ပါတော့ဒီမှာပြောချင်တာဒီမှာupdate ကိုကျွန်တော်တို့ကပိတ်ပေးရမယ်။ဘာကြောင့်လဲ update မပိတ်ခင်ကျွန်တော်ကဒီက Wi-Fi လေးမရအောင်တော့တွေ့နေရပါတယ်။ Wi-Fi လေးမရတာကိုတွေ့နေရပါတယ်။ဆိုတော့က Wi-Fi ပြဿနာလေးကိုကျွန်တော်တို့ကအဓိကကျွန်တော်တို့ကပြပြလိုက်မယ်เนาะ Wi-Fi ပြဿနာလေးကိုအဓိကကျွန်တော်တို့ကပြပြလိုက်မယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ Wi-Fi မရ Wi-Fi wireless မရဘူးเนาะ wireless မရဘူးဆိုတော့ကဒီမှာကျွန်တော်တို့က device manager သွားမယ်ဒီမှာ update လုပ်တာဒီမှာ Java ပြီးတော့ဒီပြောချင်ပါတယ် update လုပ်တယ်ဆိုတာကကျွန်တော်တို့ဒီ update ဆိုတာ off online ပေါ်မှာ update လုပ်မှတယ်မဟုတ်ပါဘူးเนาะဆိုတော့ဒီဘက်ကငကိုရှိပြီးသားကိုလည်း override ကိုလည်းကျွန်တော် update override လုပ်တယ်လို့ခေါ်တာလည်း update လုပ်တာပဲဆိုတော့ဒီဘက်ကဘာပဲလုပ်လို့အသက်တစ်ခုအစအသက်တစ်ခုစတယ်ဆိုကြတာ update လုပ်တာပဲเนาะ update လုပ်တယ်ဆိုကြတာကျွန်တော်တို့ကပြဿနာက update လုပ်လိုက်ပြီဆိုရင်အသစ်ဖြစ်သွားတာပဲเนาะဆိုတော့ဒီမှာကျွန်တော် update လုပ်မယ် driver update လုပ်မယ်ဆိုတော့က update လုပ်လိုက်ပြီနေပြီး driver manager wireless ကိုကျွန်တော်တို့သွားမယ် okay wireless က network adapter မှာရှိမယ်ဒီမှာကျွန်တော် Windows update ဒီခုကောင်က Windows update ဖွင့်ထားတယ်เนาะဖွင့်လာတော့ဒီမှာက network မှာ broken ကျွန်တော်တို့က 57 GB controller လေးဖြစ်နေတယ်okay ဆိုတော့ကကျွန်တော်တို့ update လုပ်လိုက်မယ်เนาะ update လုပ်လိုက်တဲ့ကျန်အဓိက update လုပ်လို့တာကဒီမှာတော့ update လုပ်တဲ့အချိန်ကကျွန်တော် short ချလိုက်မှာသူ
သူရဲ့57ကျွန်တော်တို့ကတစ်ပတ် H ကိုကျွန်တော်တို့ကငကူရှိတဲ့ file ပဲပြန်ထည့်တယ်အဲ့ဒီ file က Windows ထဲမှာပဲရှိတယ်ဘာကြောင့်လဲဆိုတော့ငကူကထည့်ပြီးသားပေါ်မှာသူက update လုပ်သွားတာဆိုတော့ကဒီမှာကျွန်တော် scan automatically driver မလို့ plan bruise ကိုရွေးတယ်ထုံးစံတိုင်းထဲမှာရှိလို့မဆိုပေါ်ပြတယ်အခုလောက်နေတဲ့ထဲမှာရှိတယ် okay အဲ့တော့ကို let me pick ကိုရွေးမယ်ဆိုတော့ကျွန်တော်တက်နေတယ် okay ဒီနေ့မှာငကူကရှိပြီးသား Windows ပေါ်မယ်အခု update Windows ပေါ်မယ်အဲ့မှာငကူကရှိတဲ့ program next string ကိုကျွန်တော်ယူလိုက်ပြီးတော့ next installation အဲ့မှာ installation update ဆိုပြီးတော့ကျွန်တော်ပေါ်နေတယ်เนาะ installation driver software ဆိုပြီးတော့ကျွန်တော် update လုပ်ပြီးတော့ဒါအဲ့တော့ခုနကပြောရတဲ့ update ဆိုတာကကျွန်တော်တို့ကအဟောင်းထည့်တာကိုငကူကစတဲ့ကိုအတိရောက်သွားလိုက်သူ update တယ်เนาะ okay ဒါကအဲ့ဒီစကားဝါဟာရလေးနဲ့အသွင်မြေ user ချက်တွေကိုနားလည်ဖို့လိုပါတယ်เนาะ okay ဆိုတော့ကဒီမှာ update ပြီးသွားတယ် update ပြီးသားရေဒီမှာတော့ကျွန်တော် Windows 10 manually ပိတ်မိပြတော့ဘူးအကြောင်းလဲဆိုတော့က profiling အနေနဲ့ရှိတော့မှာဆိုတော့ကြောင့်ကျွန်တော်တို့က ready to use one click one stop ဒါလေးကိုပဲ update ပိတ်တာလေးပဲကျွန်တော်ယူမယ်ဒါနဲ့တက်ရ WhatsApp ကနေယူလိုက်ရပါတယ်เนาะ okay ဒီမှာကျွန်တော်ကဟိုဖြစ်ပြီးသားဖြစ်တဲ့အတွက် stop ဟိုလုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့က update ပေးပြီးသားဖြစ်တဲ့အတွက်ဒီမှာတော့ကျွန်တော်ဒီ file လေးပါเนาะဒီ file လေး okay ဒီ file လေးပါเนาะဒီ file လေးကိုကျွန်တော်တို့က run ပေးလိုက်အောင် one click ပဲเนาะ one click ပဲ run ပေးလိုက်မယ် stop update 10ဆိုတဲ့ step file လေးကိုကျွန်တော် run ပေးလိုက်အောင် okay ဒါဆိုရင်လုံးဝပြဿနာကပြည့်နေသွားပြီဖြစ်ပါတယ်เนาะ okay ဒါဆို Windows 10 update ကိုပြည့်လဲသွားပြီ manually ရပိတ်လို့မရဆိုရတိုးတော့နေလိုက်အဆင်များလာပါเนาะအခုခေတ်က Windows 10 update ကို manually ပိတ်ဖို့ကဟိုသူ့ဘူးတူတဲ့အနေနဲ့ပဲကျွန်တော်တို့ကလုပ်လို့များဘာကြောင့်လဲဆိုတော့အကုန်လုံးကပညာရေးပန်းဆောင် logic လေးလာနေကြပြီလေးလာနေကြပြီဆိုတော့ကဒီပြဿနာကို one click လောက်နဲ့ပိတ်လိုက် manually ပိတ်တာလေးပြီးတော့သိကျင်တဲ့လူကတော့သိထားတယ် okay ဆိုတော့ကဒီမှာကျွန်တော် one click လေးသုံးသွားပြီးကြားတော့ကျွန်တော်ပိတ်ပြီးတော့ဖြစ်တဲ့အတွက်ကျွန်တော်လုံးမပြတော့ဘူးเนาะ okay ဆိုတော့ကဒီမှာကျွန်တော်တို့က one click ကိုကျွန်တော်တို့ကပိတ်လိုက်ပြီနော် one click ပိတ်လိုက်ပြီပိတ်ပြီးနောက်မှာကျွန်တော်တို့က okay ကျွန်တော်ဟိုလေးတော့ install ပိုင်းလေးဆိုင်ရာလေးတော့ကျွန်တော်တို့ကအနေချင်းကတော့ကျွန်တော်ပြတ်လိုက်မယ်နော်ဒီဘက် click ခေါက်ပြလိုက်မယ်ဟို install ကတော့လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်မပြတ်တော့ဘူးနော် install လုပ်ပြီးသားဖြစ်တဲ့အတွက်တော့ next ဟိုက installation ပိုင်းဆိုင်ရာလေးတော့ကျွန်တော်မပြတ်တော့ဘူးဒီပိုင်းဆိုင်ရာလေးတော့ကျွန်တော်ပြတ်လိုက်အောင်မယ်နော် okay ဆိုတော့ဒီဘန်းဆန်လောက်ပြီးတော့ဗျာဒါဆို language trader နဲ့ okay ပေါ့နော်နင်း niche လာမယ်ဘယ်တဲ့ကိုထည့်မှာလဲဆိုပြီးတော့ pro ဆိုပြီးတော့ location ရွေးနေလာမယ် license agreement လာမယ်ဒါ license agreement ပြီးတော့ niche location ရွေးပြီးတော့သူကထည့်တော့မယ် niche ပေါ့နော်ဒါ location ရွေးမယ်ပြီးတော့ niche ပေါ့ဒါဆို installation လုပ်မယ်ဒါမှဒီမှာနဲ့တော့ကျွန်တော်ရက်လက်ပြီနော်ပြီးရင်တော့ one click ပါပဲညီတူတော့ခက်ခဲမှုမှမရှိပါဘူး one click ပါပြီးတော့ one click ပါပဲနော် okay ဆိုတော့ကဒီမှာကျွန်တော် cancel နဲ့လိုက်ပြီနော်ကစားနေလည်းပြီးရင်တော့ကျွန်တော်တို့ကဟိုလုပ်ပဲဗာလဲဟိုကျွန်တော်တို့ restart ပြန်ပေါ့နော် okay ခုနကတော့ဟိုလည်းလုပ်ပြီး driver installation နဲ့လုပ်ပြီးဆိုတော့ restart ပြန်မယ် okay restart ပြန်မယ်ကျွန်တော်တို့ဟို driver ကိုကျွန်တော်တို့ installation လုပ်တယ်update ခုနပြောခဲ့တာ update driver ဆိုတဲ့နေရာမှာကျွန်တော်တို့က internet access automatically လောက်ခနဲ့ကျွန်တော်တို့က let me pick နဲ့ pros နဲ့ let me pick လောက်သွားတယ်ရှိပြီးသားဟာကိုငကူကရှိပြီးသားဟာကိုပြန်ပြီးတော့ install လုပ်တာလဲ update ပါပဲအဲ့ဒီကျွန်တော်ပြောချင်တာက update ဆိုတော့ဝါဟာရအတိုင်းကျွန်တော်တို့ကအတစ်ထွက်တဲ့ကောင် update လုပ်တာချင်းမဟုတ်တာကိုနားလည်ပြီးဖို့အဓိကပါပဲเนาะကျွန်တော်ကငကူရှိပြီးသားဟာကိုလည်းထည့်တာလဲ update ပါပဲ okay အဲ့တော့ဒီမှာ working ဖြစ်လာပြီလားဆိုတော့မြင်တဲ့အတိုင်းပါပဲကျွန်တော်ဒီမှာ working ဖြစ်ပါတယ်ဒါကျွန်တော်တို့ချိန်ပြီးသားဖြစ်ပါတယ်เนาะ okayဆိုတော့ကဒါဆိုရင်ဒီကျွန်တော်ပြောချင်တဲ့ဟာကိုရောက်ပါပြီเนาะအဲ့တော့ဆိုတော့ဒါတချို့ Windows 10မှာတချို့ update ပိတ်ကိုပေးရမယ်ဟာရှိပါတယ်เนาะ update မပေးဘူးဆိုရင်တော့တချို့က hardware မှာကျွန်တော်တို့ကမောက်ကမဖြစ်တယ်ဒီစက်ကတော့သူတို့ဒီ internet သုံးဖို့တော့ကမောက်ကဖြစ်သွားတယ်အခုကလည်း wifi က mobile data လည်းပိတ် wifi နဲ့လည်းပိတ်တဲ့နေရာမှာကျွန်တော်တို့ပြဿနာတချို့တစ်ဝက်ရှိတော့ပါတယ် okay ဆိုတော့ကဒီဟာကအဓိကပြောချင်တာကတော့ကျွန်တော်ပြောချင်တော့ခုနက hardware တွေ set ဟောင်းပိုဟောင်းခဲ့ပြီးတော့ဒါပေမဲ့နိုင်တယ်သူရဲ့ဟိုအတိုင်းစွမ်းဆောင်ရည်အတိုင်းထိတော့အတိုင်းဒါ limited edition ပေါ့အဲ့ဒီအတိုင်းဒီနိုင်သေးတယ် okay နိုင်သေးတယ် Windows 10 ထိ Windows 10 နိုင်သေးတိုးတော့ညလာ update မှာသူတို့ hardware နဲ့ conflict ဖြစ်တော့တာမျိုး correct ဖြစ်တော့တာမျိုးရှိပါတယ် okay ဒီမှာ
ဆိုရင်အဲ့ဒီအတွက်ကျွန်တော်တို့ကငါရှိပြီးသား Windows 10 update လည်းမရှိဘဲနဲ့ Windows 10ရဲ့ installation မှာပါတဲ့တော့10ပါတယ်ဘေးကျွန်တော်တို့ Wi-Fi ကျွန်တော်တို့ driver လေးနဲ့ပဲเนาะအဲ့ဒီ driver လေးနဲ့ပဲကျွန်တော်တို့အဆင်ပြေပါတယ် wireless driver လေးနဲ့ပဲ okay အဲ့ဒီတော့အဲ့ဒီဟာလေးကိုကျွန်တော်ပြန်မောင်းထည့်လိုက်တာဒီမှာအဆင်ပြေတာကိုတွေ့ရပါတယ် okay အဲ့တော့ကျွန်တော်ဒီမှာတော့ကျွန်တော်တို့ကသုံးမဲ့ပြတော့ဘာကြောင့်သုံးမဲ့ပြလဲကျွန်တော်ကဒီမှာစီပန်ဒီမှာဗန်နေကီကိုရီကြာအကလုံးဘလာဘလာပေါ့အဲ့ဒါခဏနေအောင်မလုပ်နေအောင်မစကောကတက်ကပြောပြချင်တာ Wi-Fi ရလာမရလာပဲ okay เนาะကျေးဇူးတင်ပါတယ်အားလုံး